မနူဟာဘုရားဟာမင်းကဘာရွာမှာတည်ရှိပါတယ်။တထုံဘုရင်မနူဟာမင်းရဲ့ကုသိုလ်တော်ဖြစ်ပါတယ်။မနူဟာမင်းကတည်ခဲ့တာမို့မနူဟာဘုရားရဲ့လို့အမည်တွေ့ပါတယ်။ပကံဘုရင်အနောထာမင်းမြတ်ဟာခမာတို့ရဲ့အန်တရကိုကြုံတွေ့နေရတဲ့တထုံဘုရင်မနူဟာမင်းကိုတွားရောက်ကယ်တင်ခဲ့ရမှာအပြန်ခရီးမှာမနူဟာမင်းကိုလည်းအသက်ပြီးမှကာကွယ်တဲ့အနေနဲ့ပကံကိုလိုက်ပါလာစေခဲ့ပါတယ်။မနူဟာမင်းဟာပကံမာနေစဉ်တွင်မှာပဲသူ့ရဲ့မနောမယလက်စွပ်တော်ကိုမြင်းကဘာတတိထံရောင်းချပြီးတော့မြင်းကဘာရက်မှာဇီတီတော်တစုတီထားကိုးခွေခဲ့တယ်လို့သမိုင်းမှတ်တမ်းများအရလေ့လာသိရှိရပါတယ်။